Next. Ya, no sé, no, vamos a hacerle números ya. No sé, no le comento. No le paro, no le paro. Oh, no, no me paro. Vas a llevar, no sé. No me paro. Assalamualaikum warahmatullahi wabarakatuh. Waalaikumsalam, waalaikumsalam. Please. Okay, conscious mind เปลี่ยนวินซีได้ตะดิเตยได้เปลี่ยนวินซีได้ลูกตะดิก็แลตะคาตะลีจ้ะยิงลูกบ่าลารู้เปลี่ยนวินเอาอีนแอนด์เอาท์ขึ้นนี่ได้เอ้อดิโลอปัสสิณท้อละกะตะพันน่ะตะบะไม่ยูละเอาอติปัญญาดิอติเตยดิยะละได้ด้วยจ้ะอะญาจีแลอ๋ออาสาเปลี่ยนนี่แหละป่ะกูรู้แท้มาอาสาแท้ไปตะโลเว้ยว่านี่แหละต่อไปอ่ะนอกจะเช็คก็ปรับเยอะจริงแล้วสรุปอ่ะอุบมามาแล้วมีบ่ไม่ยิ่งแจ้งขิงตรงอ่ะสรุปจริงกูเว้ยหมั่นเนี่ยลงขึ้นนะเอ๊ะอกูเฉยมาจ้ะเรากูมาไม่ได้ดิเดอะนอกบาดิมาได้จั่นนี่แหละนอกบาดิผุปิญญาอมละสรุปอ่ะ อปัสสิปัสสิชาเลยเอ๊ะอย่าท่านดีเนี่ยมะม้าอ่ะอ๋อตะดิเนี่ยต้อมเหมือนปอนเนาะพี่แกเนี่ยปะกาเสียพี่แกเนี่ยปะกาเสียฮอดตะโลปอนเนาะพี่ๆลีเนี่ยอี้ๆลีปอนสรเอาอะล่ะอเมียนะสิทธิ์แท้วินนี่แหละเตยาฮอดเนี่ยเตยาฤทธิ์เนี่ยมาตะมานะเมียมูมาซอลาลาออนไลน์ก็ซะเลยเนี่ยฮาดิสดีละป่ะเลยเตยา ดาเสียเสียแล้วตีอะไรตัวเจ้ามันเนี่ยฮาลาเฟสติวัลปอยตัวเลยตอนเราสายนั้นตะคู่ผิดไปแล้วค่ะมีบ่เปลี่ยนน้อสุดละเลยเสียเนี่ยกูซาตะคู่ด้วยเลยสรุปมีบ่ตอกพี่แล้วไกลไล่ตอกทีมาเตียกูซามีบ่งุยเล็กสุกะลีเสียวิตะโลมีบ่เวทาวิวิตะอ่ะ นี่เมเบอร์เนี่ยตอกจันนี่ได้ตามกุโดโลดะอย่ามาก็อปัสสิอุบมมาก็เสียแต่อเมนตัวมาก็สะตะกามาก็ฉี่เลยเสียมีเบอร์นามาฉี่เลยเนาะเสียเสียดิสิตรงนั้นเนาะแม่ก็ฉี่กันเลยมาชาอัลลอฮ์เสียเมเบอร์ก็ไม่ไล่จักค่ะอ่าอะตอเวบ่เนาะ เสียหน้ามาไม่ไปชื่อเลยสุดแล้วสิอีอาอย่าเลยอัลฮัมดุลิลละห์นอกพี่แล้วก็ดีเสียฮอดเนี่ยชัดดีเท่ามาอีบาบามีแล้วสรุปกูตรงตัดตัดอ่ะล่ะป่ะเนาะมาตัดลงสิไม่ดีอะยังน้องอ่ะสรุปสิป่ะกิเลสตาด้วยไปกูอ่ะผิดซีนี่แหละอะหัวโลจินเนี่ยดีอ่ะโลจินเนี่ย ကိုယ့်ရဲ့မိမိကကိုယ့်ရဲ့တပ်နှလုံးသားဘာတွေတောင်းဆိုနေလဲဘာတွေတောင်းတနေလဲဆိုတာကိုကနဘင်းလို့ဖြစ်နေတယ်စွန့်အာနာမကြဖြစ်နေတယ်ဒါပေမဲ့ဒီတာသနာနဲ့ပတ်သက်ပြီးတော့လိလာတယ်လိလာတယ်ဆိုတာအဲတခါကိုယ့်ရဲ့ nerve ကကိုယ့်ပြန်ရတွေ့တယ်စိတ်ရရနေရပါလဲ ဒီရတဲ့ကိုအားကိုနေတဲ့ကိုအတွက်အမှုဖြစ်တယ်ကိုတိတယ်လို့ဆရာတွေရှိရတိတယ်လို့ကိုကလည်းပြန်ပြီးတော့မျှဝေရတယ်လေကိုကြီးကြားမမှာအလားရှိမြတ်ကကို့ကိုမိမယ်ကိုတိတိကြီးနဲ့ဘာလို့မပြောတာလဲကိုရဲ့ဝိတရားတောင်ရော့သွားပြီအဲကြောင့်သူများလက်ခံပြီးဖြစ်စီသူများသဘောကျပြီးမကျပြီးဖြစ်စီကိုဘယ်သွားတော့အတတ်နိုင်ဆုံးပြန်မျှဝေတယ်လေဟုတ်ပါဘူးပြန်ပြီးတော့ဒီနောက်စိတ်ရိုင်းနဲ့ပြန်မျှ ရှင်းရှင်းနေရတာပေါ့เนาะโอเคအဲဒါကြောင့်မလို့နောက်ကိုဘာလို့အလာလဲဆိုတာသိလာလေအရင်ကကိလေသာကိလေသာအတွက်ဖြစ်စီတယ်ဖြစ်စီတယ်ဖြစ်စီတဲ့လောက်လဲကိုမှာဝါသွားတယ်လုံလောက်သွားတယ်ဆိုတာမရှိဘူးဒီရရပြီနောက်ဟာလို့ကျင်တယ်ဒါမျိုးဒါပေမဲ့မနေ့ကအဲဟာလာဖက်စတီဗယ်သွားတဲ့ခါ
di Mekka Madinah ma umrah ba lu khe ya talo ba ma umrah twa ba sait ko da le shin tet tet tha de be ya sai ni o ki le ta ni o min min ji yang saung tha de a pi ya ma ko lou sia chi da lou bi pyan gan ni ma we chin da le we bi kan la de a di lo a ma ne ya le ha la ma sti ba ma so lo shi yin a sa taw de a wi sa de a ma le ki le ta de tet ni bi ko mi phi mu mye myan twa ma bon no ကိုမကိလေသာတွေကိုဖြည့်ဆည်းလာတာနှစ်ပေါင်းများစွာကြာပြီအခုကိုရဲ့လူနဲ့နှလုံးသားကသူတောင်းဆိုနေတဲ့သူဆာလောင်နေတဲ့ဟာတွေကိုဖြည့်ဆည်းရမယ်ဆိုတာကိုမြင်တတ်သွားတယ်အဲ့ဒီအတွက်မိဘကဘာတွေဝယ်လာလဲဆိုတော့ဒီဆရာလက်တင်တဲ့ဒီကျမ်းမြတ်ကုရ်အန်အာယတ်တီရှိတယ်အဲ့ဒီစာအုပ်ဒီမစ်စဝါဒီဒီဒီလိုပဝါရီပေါ့နော်အလနာချီကန်နဲ့နိုင်တဲ့ကိစ္စတွေတမန်တော်မြတ်ရဲ့ဟောကြားထားတဲ့ချက်တွေဘာလို့ရှိလဲစာအုပ်ပုံတွေတော့မှပေါ့မွေမွေပြီးတော့အာဝယ်လာတယ်အဲ့တော့ okay အမ်ဝါဖြီးဖို့အတွက်အစားအသောက်ဝယ်တယ်ဒီလူ့ဉာဏ်အတွက်အစားအသောက်ဝယ်တယ်အကိလေသာအတွက်တချို့လက်ကောက်ကလေးတစ်ခုနဲ့တော့ဆရာနဲ့တမန်တော်နဲ့အမြဲတမ်းကိုယ်စိတ်ထဲမှာရှိရဆိုရဒီလက်စုပ်ကလေးကိုဝယ်လာတယ်ပြီးတော့အိမ်ပြန်လာတယ်အလုံးတလီလာဒီနေ့ဆရာပြောတဲ့ဟာကိုတော့ပြန်မပြောဘူးဒါပေမဲ့အလုံးကိုချုံပြီးတော့ဒီရလေးကိုတိမေဘရလာတယ်ဆိုတာကိုဆရာပြန်ပြီးတော့ report ပေးတာအလုံးတလီလာပြန်ပြောအရင်ပြောတယ်မာရှာလာမာရှာလာမေဘပြောတော့ဆရာအဲ့ဒီဟိုပါလေโกโกก็เสียไม่หอบกูก็ย่าได้อุษากูก็เปลี่ยนผ่านเลยสุดาไอ้นี่ห่าก็ตลอดตบจ๋าแล้วกูลุกขึ้นในเฉ็ดเป้ภูมิว่ากูอ่ะเสียเรโลหว่ายาเนฉีเรหะดีษติไม่ย่าอ๋อだแม้กูอ่ะนักขุต้องย่าไอ้ย่าล่ะนี้กูเปลี่ยนผ่านไล่ขึ้นนี่หะดีษตบชื่อเรใครก็มันตะอัลลัมอัลกุรอานวะอัลลัมอะเตนโดมาอกางงะดีนดาตนะกูซิปุบิรပြန်ပြီးတော့ပို့ချတယ်သူဖြစ်တယ်အဲ့တော့ကိုကအဲ့ဒီအဟာကိုအပ်ကလုံမိလိုက်ရတာဖြစ်နေတယ်ဆိုတာကိုဒီနေ့ဒီဟာဒီစ်လေးနဲ့အပ်ကိုပို့ပြီးတော့ဟာလာအားတက်အောင်ကိုကဒါလေးပြောပြတာပေါ့လေတိအချက်နောက်နေ့အချက်ကအပ်ဒီနေ့ပြောကြတဲ့ဒီအချောင်းရာတွေကအမှန်တော့ပြန်ကြည့်မယ်ဆိုရင်ဒီနေ့ဆရာပြောထားတဲ့အချက်အလက်တွေကိုအပ်ကမိမိရဲ့ life ရဲ့ရရှိခဲ့တဲ့သင်္ကန်းတာတွေနဲ့ဒီตัวไว้ปิรออัพติปะตัวละน้าเลยตบปอดเลยดูว่าไอ้ไอ้เฉ็ดกูตูเฉ็ดชิ้นพิกอัพลงไล่มาเลยอัพก็ไอ้แท้มาเผาะตัวได้ด้วยจ้ะทีนี้ลูโซ่ได้ดีข้าวเซยไอ้ออกมาอัพก็อทุติภิพพอดิดีวิญญาณด้วยอสาโหชาได้แล้วพี่แล้วชื่อโกโบวะด้วยอลาเนตะแมอสาฤโกอัพชาได้แล้วทุกข์ว่าดีตมันนมญะกูชิ้นกัดพอด้วยก็ตมันนมญะเยအလားတပည့်တပန်းတွေထဲမှာအကောင်းဆုံးကိုယ့်ရဲ့ဆရာသမားကိုရှာဖွေပြီးတော့အဲ့ဒီရနဲ့တစင်အပ်ချင်းကပ်ဖို့အတွက်ဆရာသမားတို့ပုံစံမျိုးဖြစ်အောင်ဒီအပြာရောင်အကိတ်ဆိုတဲ့ကြောက်ကလေးကိုအပြရအောင်ဝယ်ယူတယ်ဆိုတော့အဲ့ဒါကအားဖြင့်ဒီစိတ်ဓာတ်ကိုသူက reflect ဖြစ်စေ reflect ဖြစ်စေတဲ့အတွက်ကြောင့်မလို့ဒါဟာဖြစ်တင်ဖြစ်တိုက်တဲ့ကိစ္စတကူပေါ့လေနောက်တစ်ခုအားဖြင့်အတွေ့အကြုံရပေါ့လေအားဖြင့် light spell အရာက spend အရာကလေခုနပြောတဲ့ဒီတပြင်းပြင်းနဲ့ဒီကိလေသာတွေကိုတိတ်ပြီးတော့မေမောမှုမရှိတော့ဘဲနဲ့လေခုနပြောခဲ့တဲ့အာခိရတ်အတွက်ကိုဘယ်လောက်စူးစောင်းနိုင်မလဲဆိုတော့အဲ့ဒီဟာလေးကဒီနောင်လာနောင်သားတွေဒီမှာရှိတဲ့ညီကိုမောင်နှမတွေအဲတပည့်တပန်းတွေအတွက်ကိုအလွန်ပဲခုနပြောခဲ့သလိုလိုက်နာတင်နေပေါ့နော်သင်္ကန်းသားယူတင်နေအချက်တွေဖြစ်တယ်ဆိုတော့ဒါကကိုယ့်ရဲ့ life နဲ့ရင်းပြီးတော့ရတဲ့experience ဖြစ်တဲ့အတွက်ကြောင့်မလို့ဒါတော်တော်ကြီးကိုအပ်ပါလေဒီ spiritual development တွေကိုတွေ့ရတဲ့အတွက်အလရှင်မြတ်တိထပ်ပို့ပြီးတော့အပ်ကိုအမလုံနိုင်တဲ့ topic ပေးပါစေလို့ဆရာထပ်လောင်းပြီးတော့ဆွေးတောင်းပါတယ်နော်အမီမီအမီဆရာအလုံးဒလီလာအစ္စလာမုအလัยကုမ်ဝါရဟ်မတ်လာဘာရကာတူအလ်ဟမ်ဒလီလာငါကဒီဟောပါလေဒီလိုမှာမာကီတီထွန်းစလာပြပါလိမ့်ရှင်မာကီတီထွန်းစနေအောင်မှန်ပြီရှင်အစ္စလာမုအလัยကုမ်အလัยကုမ်ဆလာမ်ရဟ်မတ်လာဟာလေဒီနေ့ကျမကလေအမနေပဲကနေပြီးတော့မှာပေါ့နော်ဆရာကိုသိရတယ်ပေါ့အမ sharing လုပ်လို့လေဟုတ်ဟုတ်တဲ့ဆရာအရင်တော့ဆရာပဲရနေနားထောင်ပြတယ်ဆရာဟုတ်အများအများကြီးတော့မပြောတတ်သေးဘူးဆရာဒါပေမဲ့ကျမကိုကို
ပြုတ်ပြင်းခြင်းနဲ့နော်အလောက်လမ်းမနေခြင်းနဲ့ပေါ့ဆရာအဖြစ်တွေနဲ့ဆိုရှိရဆရာလို့ဆရာတို့လည်းတွဲခေါ်ပါလို့အင်းဆရာတာလာအင်းဆရာဘာကတိထောင်းဗမာလဲထိုင်းမှာမယ်လားရန်ကုန်ပါပါဆရာဟုတ်ရန်ကုန်ပါလားအလ်ဟမ်ဒူလိလ္လာဟ်အင်ရှာလာအပတ်တိုင်းလာလေဆရာတို့တတ်နိုင်သလားအခုလိုနားထောင်ရင်နားထောင်ရင်လည်းတို့များတွေဆွေးနွေးတာတွေကြည်နေတဖြည်းဖြည်းတဖြည်းဖြည်းနဲ့အင်ရှာလာအတော်တော်များများအခုနပြောသလိုတိုးတက်လာမှာပါနော်နောက်တစ်ခုကကိုနိုင်ကလည်းအခုနပြောသလိုဟိုဘာမဆိုပေါ့လေ live နဲ့ပတ်သက်ပြီးတော့မေးစရာပြုစရာပါညာရှိရင်ဆရာရဲ့ WhatsApp လည်းရှိတယ်နံပါတ်လည်းရှိတယ်လေအဲ့ဒါအချိန်မရဆက်တယ်လို့ရတယ်နော် marketing တော့ချစ်တဲ့လားဆရာ။တော့ဒီပါလို့ပါဆရာ။အင်းချာလာတာ။မြန်လာ blessing market တူ။ Thank you. Okay. ကွန်မြူစီသားမောင်လာရှိပါသေးရှင်။ကွန်မြူစီသားမောင်ဆဲလာအောင်လမ်းဒီရှင်။ကွန်မြူစီသားမောင်နဲ့။ဟောမစနေရှင်။တော့တဲမောင်ဆနေအောင်လမ်းဒီရှင်။Mantenu. Okay, next. Yeah, please go ahead. Assalamualaikum warahmatullahi wabarakatuh. Waalaikumsalam warahmatullahi wabarakatuh.အသေးစိတ်ကြည့်ရအောင်။ညအရင်ကလူကဘယ်လိုဖြစ်လာလဲ။အဲ့ဒါမျိုးကိုဟိုမျိုးလေပြင်ကြောင်းတက်တယ်ပြီးအလုံးလုံးနဲ့ပြင်ကြောင်းတက်ရင်မလုပ်လဲ။ကြောင်းကောင်းအောင်တက်ရင်ကြီးလိုက်အလုံးလုံးရမယ်ပတ်ဆက်ရှောင်မယ်။အဲ့လိုမျိုးလေနော်။လောရရင်းနဲ့ပဲအဲ့လိုပဲဒီရဲ့ life တည်းရအဲ့လိုပဲပြီးပါလေပေါ့။အဒီကပါလဲဆိုပြီးတော့တည်ကျင်ကြပါနော်။ဒီနေ့မှဆရာပြပြရရမယ်ပြီးတော့ဒီအလားလူသားတွေအပေါ်မျက်စုံတန်ဆင်းပေးပါရဲ့အဲအဲ့ဒီကနေပြီးတော့မှအဓိကအချက်ကအီဘာတက်လုပ်ဖို့ဒီနေရာဝင်လိုက်တာပေါ့အီဘာတက်ကအရင်ကတည်တာဆိုလို့ရှိရင်တော့ဒီ limit square ဖတ်ဖို့ပဲဒါပေမဲ့ဟိုက limit square ဖတ်တာမဟုတ်ဖတ်တာအပြင်အဲ့ဒါအဓိကပြီးတော့ဒီကုကုကကောင်းမွန်အောင်ရအောင်ကြိုးစားအောင်လည်းလေ့လာအောင်စိတ်ထားကောင်းကောင်းထားမယ်ဘယ်စအဲ့ရလေဒီဘက်ပဲဆိုပြီးတော့တီရှာပါတယ်အဲအဲ့ရမျိုးပြီးတော့ကိုကိုကိုအရင်တောင်းရမယ်တောင်းပြီးတော့မှကိုကိုတောင်းတယ်မယ်အဲ့မှာဒီဘောနော်ပုံရင်းချင်းလည်းအကောင်းဆုံးဒီဘက်တည်လုပ်နိုင်မယ်ဆိုပြီးတော့လည်းတီရှာပါတယ်အဲကိုကိုကိုကောင်းဖို့ကြောက်ဒီ self awareness ရှိဖို့လိုတယ်ပြီးတော့ကိုယ်ပဲအမျိုးသားမှာပါလဲဆိုပြီးတော့တီချာ identify လုပ်ဖို့လည်းလိုရဲအဲပြီးရင် self awareness ဒါ self awareness ကိုတီချာတောင်းတပြီးတော့စမတ်ချက်အောင်လုပ်ရမှာပေါ့နော်အဲကိုစမတ်ချက်ရပြီဆိုလို့ရှိရင်ဒီဘဒီပွင့်ချက်တော့အကောင်းဆုံးဒီမှာတက်တီလဲလုပ်နိုင်တယ်ပြီးရင်အဲ့လိုမျိုးစမတ်ချက်ပါလို့ဆိုရင်လည်းဒီငါပါဆိုပြီးတော့အဲ့လိုမျိုးစိတ်မထားပဲလည်းပေါ့နော်အကောင်း humble ဖြစ်ဖြစ်နဲ့ကိုယ်ကို zero လုပ်ပြီးတော့အကောင်းဆုံးနေရာမှာသူပြရလဲသိရှိရပါတယ်။အဲပြရကတော့ဘာမှမလေးကြမ်းဘူး။အဲတမီးတို့ဒီဟဲကိုအဲချက်တမ်းနေတဲ့ဘဝတွေမှာပေါ့နော်။လူတွေရဲ့အမြင်အနေနဲ့လည်းဘုန်းကျက်နေတဲ့အခါရှိရပါတော့နော်။ဟိုလူအောင်တော့ဒီလိုမြင်မယ်ဒီလိုမြင်မယ်ဆိုပြီးတော့ကိုယ်လောလောမဲ့အလုပ်တွေလည်းမလုပ်မိပဲနဲ့အဲ့လိုဘုန်းကျက်တာရင်ရှိတယ်။အဲ့ဒါဆိုဒီနေ့ဆရာပြပြတဲ့အချက်10ချက်တောင်းနေပြီးတော့တခြားသူတွေကဘယ်လိုပုံရိပ်ကြီးပဲဖြစ်ပါလေဆိုတော့အဲ့ဒီစကားလေးကိုကြားပြီးတော့ကိုကတကယ်ကောင်းတဲ့အလုပ်လုပ်မယ်ဆိုလို့ရှိရင်အကောင်းဆုံးစပက်ရှယ်ရမှာပေါ့တခြားသူတွေအမြင်လေးဆိုတော့ကိုကတော့မကိစ္စလုပ်လို့ဆိုရင်အားလုံးကတစ်ချိန်ပုံရိပ်ပဲကြံခဲ့မယ်ဆိုပြီးရလို့ပြီးရှိရပါတယ်ပြီးတော့ကိုအကောင်းဆုံးရှင်းပြရမယ်ပြီးရရင်မျှဝေရမယ်လို့ဆိုရလဲပြီးရပါတယ်အချိန်တိုင်းအားလုံးကပြောင်းလာလေဆိုရယ်စကားတိုင်းလို့ဒီအင်းစကားလေးကိုကြားပြီးတော့တမီးရဲ့လောဘဒေါသတွေကိုဖယ်ပြီးတော့အပေါင်းဆုံး flash ဝတ်တက်တဲ့အတိုင်းဖြစ်ဆက်ပြီးတော့ဖြူစားပြီးတော့ flash မှာ like ရအောင်လို့ပြောကြပြီးတော့အပေါင်းဆုံးလုံးလုံးရမယ်ဆိုပြီးတော့ဖြစ်ရအဲ့ကျေးဇူးများကျေးဇူးများ
السلام عليكم ما شاء الله تعالى او ايين ده صار له شيء لي ام يا دي نوت نوتينج لو ده بوينت دي له تو تو توتل لا ده နောက်အဲ့တည်းမှာခုနပြောတဲ့ဒီကိုယ်သားလေးအဓိကဖြစ်ပြီးတော့အခြားသူတွေဟာပုံရိပ်တွေဖြစ်တယ်အဆုံးမှာတော့ကိုယ်ကကိုယ့်ရဲ့ဘဝကိုကိုယ်သာဆုံးဖြတ်ရမယ်ဆိုတော့ဒီ point လေးရာလေးဒါတော်တော်ကောင်းတဲ့ point လေးပဲအဲ့တော့ဒါလေးကိုဟိုပေါ့နော်အရန်ကိုဒီ talk တစ်ခုလုံးနဲ့မှာအပြန်ကြည့်မယ်ဆိုလူဆိုဒီမှာဆိုတော့ဒီစကားရဲ့အတိတ်ပဲကအခုနပြောလိုက်တဲ့ဒီ point လေးပုံမှန်သွားပြီးတော့အရက်တည်နေတယ်ဆိုတာကဒါသိကြသွားတာပဲအဲကိုယ့်ရဲ့လူဆိုဒီမှာကိုယ့်ရဲ့ပုံရိပ်ကိုကိုယ်တိုင်လင်းဖော်ရမှာဖြစ်တယ်ကိုယ့်ရဲ့ပုံရင်းကြီးမှာရှိတဲ့အားလုံးတွေဟာတစ်ချိန်ကျရင်အကုန်လုံးပျောက်ွယ်သွားပြီးတော့ကိုယ့်ဘဝကိုကိုယ်တိုင်လင်းဖန်တီးရမယ်ဆိုတော့ကိုယ်တိုင်လင်းစူးစမ်းပြီးတိဆောက်ရမယ်ဆိုတော့ဒီ point လေးကိုအပြည့်စိတ်ထဲမှာကြံခဲ့မယ်ဆိုလို့ရှိရင်ဒါဟာ this is the best point ပဲဒါအပြာတော်ပြီပဲဆိုတော့ဒီအတွက်ကိုအရန်ကိုဝမ်းသာတယ်မြဲ love bless you sister မြဲ thank you so much ဟုတ်နော်